제주로심 에가 마하파니타 모고스야로피아지 아마라푸라뮤 밍글라예타드마용지보베 14예텔 62쿠네나이 호짜소마로무아토 우찬도칸도이 피아뷰빈 알루예제차 테야로 ဘုရားကိုကြည့်ပြီးဒီကလာလျှောက်ကြတာပါပဲ။ဘုရားကလည်းဒီကဲတော့ပမန့်ခံပြီးဒီကလာပြောဆိုပြီးသုံးမှနေတယ်ဆိုတာလေ။ကိုကျိုးကနည်းနည်းဒကာတော်မတွေအကျိုးများများပြီးဖို့တယ်ဆိုတာမှတ်ထားရမှာ။ဒီကဲတော့မှတ်ပြီးဒီကလာထားတော့ကျမ်းမာရေးစံသာရေးပြောဆိုနိုင်တဲ့ရေးတွေပြည့်စုံလို့ရှိရင်ဖြင့်ဘုရားသခင်ကိုရမကြီးများလဲသိခံကြတာပါပဲ။ဘုရားလည်းဒီတိုင်းပါပဲ။ကျမစံသာလို့အကြောင်းညွတ်လို့ရှိရင်သိခံပြီသားလို့ယင်အေးနဲ့နေကြဖို့ပေါ့။ဒီနေ့ဒုက္ခနုကစီရီဟောင်းတွေပြင်ပြီးကြလား။ခြေတွေပါတယ်တင်။ခြေတွေပါတယ်တင်ပြီးကြလား။သံဃာတွေကိုဖဲ့ချိုးဆရှိသည်နဲ့ဒီလိုက်ရှင်တွေကိုဆန်းဆရှိသည်အလုံးစုံကုန်လှူဒန်းပြီးဒီကာလနိဗ္ဗာန်ရည်မှန်ပြီးလှူဒန်းတဲ့ရေစက်ချဘွဲကယနေ့ပါနေတယ်လို့အားလုံးတရားဓမ္မတွေမှတ်ပါနော်အဲ့ဒီရေစက်ချဘွဲကိုလည်းအကြောင်းပြုပြီးဒီကာလပြောရဆွေးရအကျိုးရှိတဲ့ရှိအောင်ဒီတရားဓမ္မတွေလည်းမျက်စိလည်းနဲ့လို့ရှိရင်လည်းမျက်စိမလဲတဲ့ဤကိုပြောရအောင်ပါဗျာမျက်စိတည့်ပြီပြီဆိုလို့ရှိရင်လည်းဖြောင်းတဲ့ဖြောင်းဒီလားမြန်မြန်သွားဖို့တိုက်တွန်းရမှာပါဗျာအဲ့ဒီဝတရားရှိနေတဲ့တွေ့တရားနာတဲ့ဓမ္မတွေကဩဒီစက်ချတရားနာရမှာပါလားလို့သိခံပြီးတော့အောက်မြင်ကြပါဗျာသို့သော်ဝိပဿနာဉာဏ်ကတော့ဖြင့်တကယ်ကျမပါမပြီးဘူးလို့မှတ်ထားပါဗျာခိုင်းတရားစကြပါစို့ဘုရားသခင်ကိုယ်တော်မြတ်ကြီးသည်ဤတမ်းမေပုံညာအာသွက်ခေယဝါဟောတုဆိုတဲ့လူပါအကောင်းဆုံးလို့ပြောတယ်။ဒီဘုရားနဲ့ပြင်ပြီးခြေတွေပါတဲ့တင်ဓမ္မိတွေပါတဲ့ပူဇော်ဓမ္မနည်းပါတဲ့ခင်မျိုးမျိုးခရမှာတင့်တဲ့ဖွယ်ရလောက်တာဒီတဲ့အာသောတရားကုံကျင်လို့လုပ်တယ်လို့နှုတ်ရှင်တရားဓမ္မတွေကမှတ်ရမှာနော်အာသောတရားကုံညင်လို့လုပ်တယ်ဆိုလို့ရှိရင်အာသောတရားကဘယ်မှာကပ်နေလို့ကုံရမှာလဲဆိုတော့မေကွန်းကဒကာသစ်ပေါ်လာမှန်ပါဘူးရွရွပြောတော့အာသောတရားကုံလို့ဆူတယ်လို့ဆိုတာပဲအာသောတရားဘယ်ကပ်နေလို့ဘယ်လိုခွာရမယ်ဆိုတာမသိလို့ရှိရင်လည်းမခွာရလို့ရှိရင်တော့မကုံဝေဘူးဆိုတဲ့အဓိပ္ပာယ်ကရှင်းလင်းနေတော့မှန်ပါဘူးဒါကြောင့်အာသောတရားကဘယ်မှာကပ်နေတယ်ဆိုတာသိဖို့ဆိုတော့ဥပါင်းတို့ရေးမကြည့်ဘူး။ဆိုတော့ဆိုနေကြတာပဲဣဒံမေပုံညာ။နေပြီတော့ဣဒံပုံညာဤကောင်းမှုစီအာသောခေယံအာသောတရားလေးပါးလေးပုံညာ။အာသောခေယံဆိုတာနိဗ္ဗာန်ပါပဲ။ဝံရွဆောင်နိုင်သည်ဝါပိုးနိုင်သည်ဟောတုဖြစ်ပါစေတည်းဆိုပြီးတော့ခန္ဓာကိုယ်ချမ်းတို့လူကြတာပါပဲ။သောသောပြောရုံနဲ့ဒီသံကောင်းနဲ့လွတ်ရုံနဲ့လေဥဒ္ဓဝိယမပြီးသေးဘူးပြီပါပါဘုရားမပြီးသေးပါဘူးတခါကျရမှန်ပါဘုရားမပြီးသေးပါဘူးတဲ့အာသောတရားကဘယ်ကနေလို့ဘယ်လိုခွာရမယ်ဆိုတဲ့ဥစ္စာသိပြီးမှဒီခွာလိုက်မှသာရင်အော်ဓာကုမနိဗ္ဗာန်ရောက်မှာပါလားဆိုတော့ဒီလူဒီဓာကုံအောင်လုပ်တဲ့လူဆိုတဲ့အဓိပ္ပာယ်ကိုသက်ရောက်မှသာရင်ဖုတ်တံမှာပါပဲမှန်ပါဘုရားအဲ့ဒါကြောင့်ဒီရစ္စချက်မျိုးကိုလေတရားဓမ္မတွေထိုးထိုးထွန်းထွန်းသိအောင်တရားသိကြိုးစားနားထောင်ပါပဲ ဒီတရားဓမ္မတွေကလူတွေကြမ်းကြတဲ့တရားဓမ္မတွေတရားထုတ်နေတဲ့တရားဓမ္မတွေခန္ဓာ၅ပါးရှိကြပါတယ်ဆိုတာလူတိုင်းသိခန္ဓာ၅ပါးရှိတယ်ဆိုတာလူတိုင်းသိပြီးဒီကာလနေတော့အော်အာသောတရားကဘယ်များကပ်ခိုးနေလို့ဒါကုံအောင်လို့ပါလိမ့်မလဲဆိုတော့မေကွန်းကထွက်လာမှန်ပါပါဘုရား။အ
အာသောတရားကဘယ်မှမကပ်ဘူးဒီကဓမ္မတို့ခန္ဓာကိုယ်ကန့်တယ်မှန်ပါဗျာအာသောတရားဘယ်ကန့်တယ်မှန်ပါဗျာအဲ့တော့ခန္ဓာကိုယ်ကန့်နေတော့ခန္ဓာကိုယ်မဖြတ်နိုင်လို့ရှိရင်ကံမြဲကပ်မှာမှန်ပါဗျာခန္ဓာကိုယ်မဖြတ်နိုင်လို့ရှိရင်မှန်ပါဗျာအဲ့ဒါကြောင့်ဒီကဓမ္မတို့သေသေးချာချာမှတ်ရမယ်ဘယ်တိသာကိုယ်ွယ်ပူဇော်တယ်ဆိုတာလည်းအလုံးပူဇော်ကိုယ်ွယ်ကြဖို့တိထားတာပဲဥစ္စံတော်ခန်းတော့ပဲနော်မှန်ပါဗျာအဲဒီကဲတော့တိသာကိုယ်ွယ်တယ်ဆိုတဲ့ဥစ္စာလည်းဒါဟောင်းပြင်တဲ့ဒါနပဲအဟောင်းပြင်တဲ့ဒါနပဲလို့ဆိုရင်တော့ဗျာမှန်ပါဗျာဟောင်းပြင်တဲ့ဒါနဒီကားလို့ဆိုလို့ရှိရင်ဗျာအလုံးသောပုဂ္ဂိုလ်တို့ကြီးညိုဝယ်ရှိအောင်မြတ်စွာဘုရားလည်းတင့်တယ်အောင်ဆိုပြီးကြလာဓမ္မီးတွေလည်းလူတာပဲအင်္ဂလိပ်နဲ့ကွာမောမှန်ပြီးဒီကရလည်းအကုန်ကြခံပြီးစူးစမ်းတာပဲ။တက္ကသံဃာတွေလည်းထိုက်တန်တာတွေလူကဘုရားသမားလည်းထို့သူပဲစူးစမ်း။ဒါရီကဏ္ဍတွေကြီးပဲဆိုတော့တက္ကဓမ္မတွေတဲ့ဒီဓမ္မတွေလှူတဲ့အလှဒီကားလည်းဆိုလို့ရှိရင်အာသောကုံဉဏ်လို့လှူတဲ့လူဖြစ်ရမှာ။မှန်ပါဗျာ။အာသောကဘယ်ကနေတော့မှန်ပါဗျာ။ခန္ဓာမှာအာသောတရား၄ပါးကကာမကွာဆိုတဲ့ဥစ္စာဒီခန္ဓာကိုယ်ကြီးက၅ပါးရင်ကာမဂုဏ်ဖြစ်တယ်။မှန်ပါဗျာ။ဒီခန္ဓာကိုယ်ကြီးခင်းတယ်လို့ရှိရင်ဒါကာမကွာ။မှန်ပါဗျာ။ဒီခန္ဓာကိုယ်ကြီးမျိုးနောက်ထပ်ရကျင်တယ်ဆိုရင်ဘဝကွာ။မှန်ပါဗျာ။ဒီခန္ဓာကိုယ်ကြီးခင်းတယ်မှန်ပါဗျာ။ဒီခန္ဓာကိုယ်ကြီးမျိုးကိုနောက်ထပ်ရကျင်ပါတယ်ဆိုတော့ဘဝကွာ။ဘုံဘဝတောင်းတာဘဝကွာဖြစ်သွား။ကဲတကယ်စဉ်းစားပါဦးနဲ့ဒီခန္ဓာကိုယ်ကြီးကိုเออง่ากูง่าเช่นนี้รู้สิเนี่ยทิฏฐะตัวครับตัวจ้ะดิกานากูจริงง่ากูง่าเช่นนี้ทิฏฐะตัวဖြစ်ပါတယ်เด้ดิกานากูจริงกูทุกข์ทิศาလို့မသိပြန်ရင်อวิชชาตัวครับဒါဖြင့်ดิกานากูจริงกูပဲหมีนะครับသာသောတရားလေးပါပဲกัดနေပါလိမ့်အဲ့တော့ဗေဒဓမ္မလေတဲ့လူတဲ့တန်းနဲ့ပေးတဲ့ကန်းနဲ့ဆိုတာလေဆရာကောင်းသမားကောင်းလမ်းညွန်ကောင်းတွေ့မှာဥပါအောင်ရေနေရကြမှာနော်မှန်ပါဗျာရော့အင်းပေးလိုက်ရုံနဲ့လေကုသိုလ်မရဘူးလေရပါရဲ့အသောတရားစစ်ကုန်သလားဆိုတော့မကုန်ဘူးမှန်ပါဗျာဘယ်နေမှမသိတော့ကြောက်ဘယ်လိုဖြည့်ရှင်းရမှမသိတဲ့အိဗယ်ရောက်မှန်ပါဗျာမရောက်ဘူးမှန်ပါဗျာဒါရယ်ဉာဏ်နဲ့စဉ်းစားပြီးကလာကြည့်တယ်မှာဩကလျာဏမိတ်တလမ်းကောင်းပြတဲ့ပုဂ္ဂိုလ်လွန်ရေးကြည့်ပါလားဆိုတာပေါ်လာတယ်။ဒါပြန်အတော်တရားယခုရှင်းပြပါတယ်တဲ့ဒီခန္ဓာကိုယ်ကြီးကိုခင်းတယ်လို့ရှင်လဲကာမတဝါဒီခန္ဓာကိုယ်ကြီးမျိုးနောက်ထပ်ရခြင်းဒီခန္ဓာကိုယ်ကြီးကိုငါကုံငါပဲခင်းတယ်ဒီခန္ဓာကိုယ်ကြီးကိုဒုက္ခသစ္စာလို့မသိရင်ဩဒါပြန်ဒီကနာကိုကြီးမှာဒကာဓမ္မတို့အာသောတရား၄ပါးခြံရမ်းနေပါလားမှန်ပါဘူးဘူးခြံရမ်းနေပါလားမှန်ပါဘူးအဲ့တော့ခန္ဓာကိုယ်မင်းနေတယ်ခန္ဓာကိုယ်မှာသူရေတော့မြွှဲနေတယ်လို့ဆိုလို့ရှိရင်လည်းမလွဲပါဘူးမှန်ပါဘူးသူဘယ်မှာရေတော့မြွှဲနေလဲမှန်ပါဘူးဒါပြန်ခန္ဓာကိုယ်ကိုမှဒကာဓမ္မတွေကဝိပဿနာဦးစီးပြီးဒီကလာဒီခန္ဓာကိုယ်ကြီးကိုမဖြစ်ဖဲနဲ့လူလိုက်မယ်ဆိုလို့ရှိရင်သူကကံမြဲကံ။မှန်ပါဗျာ။ဒါဖြင့်ဒီကံကကိုကြီးကိုဖြည့်ဆည်းရလိမ့်မယ်ဆိုတဲ့အိဗယ်ကိုရှင်း။မှန်ပါဗျာ။ဖြည့်ဆည်းရလိမ့်မယ်လို့ဆိုတဲ့အိဗယ်ကတရားမဟုတ်ပါဘူး။ဒကာဓမ္မကဝိပဿနာခြံရမယ်လို့ပြောတယ်။မှန်ပါဗျာ။အလူရှိမျိုးရှိတဲ့အနေမှာဝိပဿနာခြံတဲ့ဌာနတည်တာလင်းအမြတ်ဆုံးလို့သင်္ဂုတ်ထုပါဠိတော်မှာကိုတော်တိုင်ဟောတာ။မှန်ပါဗျာ။အလူရှိမျိုးရှိရာတို့တွင်ဝိပဿနာသမထဥပဒနာခြံရတဲ့ဒါနကလည်းအမြတ်ဆုံးဒါနဝါနိဗ္ဗာန်ပို့ဆောင်နိုင်တဲ့ဒါနအစ်အေကံဖြစ်တဲ့အမြတ်ဆုံးပဲဆိုသဖြင့်သမထဥပဒနာခြံရရမယ်ဆိုတဲ့ဒါနကိုသေးသေးချာချာမှတ်ကြပါဘုရား။ဒါဖြင့်ဒကာဓမ္မတွေလည်းလူကျတန်းကျပေးကြကံကြဘုရားဘာသာတွေဖြစ်ပြီးဒီကရနေတော့လောက်ကြတာပဲတဲ့သမထဥပဒနာဆိုတာမခြံရလို့ရှိရင်ဖြင့်အလူရှင်မျိုးတွေမှာအမြတ်ဆုံးအလူဖြစ်နေသဘောပါကြဒါပြန်လူမှာပါခြံရရမယ်ဆိုတာသဘောကြပါခြံရသမဏဥပဒနာခြံရရှိရမယ်ဉာဏ်နဲ့ခြံရရှိရမယ်ဆိုတာသေချာမှတ်ပါကဲပါခြံရကြမယ်
အဲ့တော့ဒီခန္ဓာကိုယ်ကြီးကိုတရားဓမ္မတွေကဥပဒနာရှုရလိမ့်မယ်။မှန်ပါဗျာ။ခန္ဓာ၅ပါးဘာလို့ကြားမလဲ။မှန်ပါဗျာ။ဥပဒနာရှုလိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့ဒီခန္ဓာကိုယ်ကြီးမှာအဖြစ်ပြအိဋ္ဌာရေသင်္ခါရဒီအိဋ္ဌာလမ်းဆုံးတယ်ဆိုတာသိပြီ။မှန်ပါဗျာ။အဲ့တော့သင်္ခါရဒီကလို့ဆိုလို့ရှိရင်ဖြင့်ပြုပြင်တာကသင်္ခါရဟုတ်လားပြည့်စည်တာကသင်္ခါရပြုပြင်တာကသင်္ခါရပြည့်စည်တာကသင်္ခါရဒါဖြင့်ဒီကန္နာကိုယ်ကြီးကအမေကမွေးလာသလားပြုပြင်တဲ့တရားတွေကပြုပြင်လို့ပေါ်လာလားလို့မေးတဲ့အခါကျတော့ဟောဒီဤပတ်ခန္ဓာကကံစိတ်သူဟာရကပြုပြင်ပြုပြင်လို့ပေါ်လာခြင်းကြောင့်သူသင်္ခါရတရားလို့မှတ်ပါသဘောကျဒီဘက်ကနာမခန္ဓာ၄ပါးဆိုတဲ့နံတရားတွေကအာယံဒွါရကပြုပြင်လို့ပေါ်လာ။ဒါပြန်သူလည်းသင်္ခါရတရား။ခန္ဓာယူဘက်ခန္ဓာကကံစိတ်ဝိဟာရဆိုတဲ့အကြောင်းတရား၄ပါးကပြုပြင်တော့ပြုပြင်လို့ပေါ်တဲ့ခိုက်တံမှာသင်္ခါရလို့မှတ်လိုက်ပါ။သဘောကျ။ဒီနာမခန္ဓာ၄ပါးကအာယုံနဲ့မျက်လုံးနဲ့ဘုရားကအာယုံနဲ့မျက်လုံးနဲ့တိုက်မှာမြင်စိတ်ဆိုတဲ့နာမခန္ဓာ၄ပါးပေါ်တယ်ကြံစိတ်ဆိုတဲ့နာမခန္ဓာ၄ပါးကြံစိတ်ဆိုတဲ့နာမခန္ဓာ၄ပါးသူတို့ကအာယုံနဲ့ဒီသုဒ္ဓွာရနဲ့ပြန်တိုက်မှာနှခုတိုက်မှာပေါ်တာဘူးဥမာလက်ခုလက်ဘွားနှခုရှင်ပြီးတကလာရဲလိုက်တဲ့အခါကျတော့ဘုလက်ခုတန်ထွက်လာတယ်ဆိုတာမရှိဘူးလားဟုတ်သူပဲတဲ့ဟိုကအာယုံနဲ့ဒီကခန္ဓာကိုယ်ကမျက်လုံးကြီးနားကြီးတို့နဲ့တဲ့ဒီတိုက်လိုက်မှသာလဲနာမခန္ဓာ၄ပါးကပေါ်နေဒါဖြင့်ဒီတရားတွေကိုပေါင်းစုံခေါ်တော့သူ့လည်းသူများပြုပြင်လို့ပေါ်သွားကြောင့်သူ့ဘာခေါ်ကြသင်္ခါရတရားဒီနာမခန္ဓာ၄ပါးလည်းကိုယ်နဲ့အာယုံဒွါရနှစ်ခုကပြုပြင်မှပေါ်ခြင်းကြောင့်သူ့ဘာခေါ်ကြဟောဒါဖြင့်တရားဓမ္မတို့သဗ္ဗေသင်္ခါရဖြစ်သွားသဗ္ဗေသင်္ခါရဖြစ်ပါပြီတရားဓမ္မတို့သဗ္ဗေလုံးစုံသောဆိုတော့သူတို့ပေါ့ဗျာဒီတရားတွေဒီကားလို့ဆိုလို့ချင်းနဲ့သင်္ခါရတရားတွေဖြစ်ဒါဖြင့်သင်္ခါရတရားတွေကိုဒကာဓမ္မတွေသိပြီးဒီကလာနေတော့သင်္ခါရတရားတွေဒကာဓမ္မတို့သိပြီးသားတဲ့သဗ္ဗေသင်္ခါရဘယ်လန်းဆုံးဩသင်္ခါရတရားအနိစ္စလန်းဆုံးတယ်ဆိုတာခန္ဓာကိုယ်ကြီးဟာအနိစ္စနဲ့အနိစ္စလန်းဆုံးဆုံးနေပါလားခန္ဓာကိုယ်ကြီးဟာအနိစ္စပဲလန်းဆုံးနေတယ်ဆိုတော့ကျင်းရကြဩဒါပြန်ဘယ်နဲ့ကြောင့်အနိစ္စလန်းဆုံးပါလိမ့်မလို့မေးတော့မှတရားကျွေးတို့ဥလာဘူးတို့ပေါ်သေးဘူးပေါ်ပါဘူးဗျာသင်္ခါရတရားမို့ဗျာဘယ်လိုပေါ်လာပါလဲသင်္ခါရတရားမို့ဘယ်လန်းဆုံးဒါဖြင့်ကျွတ်တော့တန်နေရာလုံးနေခဲ့တဲ့ခန္ဓာကြီးကသင်္ခါရတရားကပြည့်ပြင်းလာရဲ့အနိစ္စဆိုတဲ့တရားကဖြည့်ချလာတယ်သင်္ခါရတရားကအနိစ္စဆိုတဲ့တရားဒါဖြင့်ကျွတ်တော့ဟာတောင်ဖို့ဖြစ်အောင်ညချတယ်ရလို့နေ့လည်ကျတော့ဖုတ်ကောင်းတွေကဖြည့်ချဆိုတော့ဒီတောင်ဖို့ဒီကဖြည့်လိုက်ပြက်လိုက်ခင်းနေပါပဲသို့သူပဲတဲ့ခန္ဓာကိုယ်ကြီးမှာငါကဖြစ်ပြက်ပဲရှိတယ်ယောက်ျားမင်းမှမရှိခန္ဓာကိုယ်ကြီးမှာပါရှိပါလိမ့်မယ်ယောက်ျားမင်းမမရှိပါဘူးဆိုတာမသေးကြလားအေးသေးကြတော့ဒီချမ်းတော့ဒေါခန်းတွေကသေးချမ်းမှတ်ပါကိုရေးရဒီနေရာမှာတော့ကြီးနေတယ်ဆိုတာမှတ်ပါကောင်းနေတာဖြင့်သင်္ခါရတရားပဲလန်းဆုံးအဲ့ဒါကိုသဗ္ဗေသင်္ခါရဆိုရင်ဒီနှစ်ခုဆိုပြီးအောင်းမလိုက်ဘူးအနိစ္စဆိုလို့ရှိရင်လည်းဒီနှစ်ခုမရှိတာဆိုသဗ္ဗေသင်္ခါရဆိုတာဒီတစ်ခုပေါ်လာတာဆိုတာအနိစ္စဆိုတာကမရှိတာဆိုတာတော်တော်နေရာကြဘူးဒီကဲဩဒုက္ခနာကြီးဟာလူတုံးကခန္ဓာကိုယ်ကြီးဟာသဗ္ဗေသင်္ခါရခန္ဓာကိုယ်ကြီးဟာယခုခါမှာမရှိတော့ဘူးဩအနိစ္စခန္ဓာကိုယ်ကြီးပါလားဘုံမှာကြောင်းမှာသင်္ခါရီကော်ဖီတွေပါတယ်တိုက်တုံးကတိလိုက်ရင်တိုက်တုံးကဆွမ်းဇန်တွေလောင်းတုံးကသင်္ခါရခန္ဓာကိုယ်ကြီးဟာအနိစ္စမှလန်းဆုံးခဲ့လို့အခုရှိသေးရဲ့မရှိတော့ဘူးဆိုတာသိနေကြတယ်အဲ့ဒါလေးကိုဘုရားသခင်ကိုရမေကြီးကမင်းတို့ကွာအာသောတရားကုန်မြင်ရင်လို့ရှင်ယရာအရင်မရှိတော့ကံနဲ့ပညာရဥပဒနာပညာဖြင့်ပတ္တိရှိလိုက်ဒီသင်္ခါရတရားကြီးပြတ်တာအနိစ္စရောက်တာကို
မင်းတို့ပညာနဲ့ကြည့်လိုက်ပါမှန်ပါဗျာသဘောကျပညာနဲ့ကြည့်တော့ရုပ်ကလေးတွေကလည်းအင်းငြိမ်လိုက်အင်းလှုပ်လိုက်ငြိမ်လိုက်လှုပ်လိုက်ဆိုတော့ငြိမ်တဲ့ရုပ်ကငြိမ်ပြီးချုပ်သွားတာပဲလှုပ်တဲ့ရုပ်ကအသေးစားထုတ်လာတာပဲသင်္ခါရကပြည့်ပြန်လို့စားထုတ်လာမှန်ပါဗျာဒီတိုင်းမနေဘူးမနေပါဘူးဩော်ဒါဖြင့်ဒကနဥ္ဇန်တို့ဒီအာရုံတရားနာဒကရမတွေဒီအင်္ဂလာတဲ့ရုပ်တွေနန္ဒီရှိသေးရဲ့မရှိပါဘူးဗျာဘယ်လိုကြောင့်မရှိပါလိမ့်မလဲမွေးတဲ့ခါကျတော့သင်္ခါရတရားမို့ဗျာအနိစ္စလမ်းဆုံးခဲ့တယ်ယခုဘာနဲ့တရားနာရင်သင်္ခါရတရားနဲ့တရားနာနေတာဗျာယခုဘာနဲ့တရားနာဒီတရားကတော့ဘယ်လန်းဆုံးမှာဩော်ဒါပြန်တရားနာရင်လည်းအခုလျှောက်ကြလျှောက်တဲ့အတန်လေးရဲ့ချုပ်သွားပြန်ပြီနောက်တစ်ခါအားထုတ်တဲ့အတန်ကတစ်ခါပေါ်သွားပြန်ပြီဒါပြန်ဘာနဲ့တရားနာနေကြတော့သင်္ခါရတရားနဲ့တရားနာတာအတော်ကြာကြာနာနိုင်လားခဏပဲပြတ်တာပဲအဲ့ဒီကဲလို့ရာအကျင်ခါနဲ့သင်္ခါရတရားပြတ်သောခါနဲ့ပညာရပညာနဲ့ပတ္တိကြည့်ပေးပါဘုရားပညာနဲ့ကြည့်ပေးတယ်နော်ပဂရိမြတ်လုံးနဲ့တော့မကြည့်လိုက်ပါနဲ့တဲ့သင်္ခါရတရားပြတ်တာဘယ်နည်းနဲ့မှမြင်နိုင်ဘူးသင်္ခါရတရားပြတ်တာမြင်နိုင်ရဲ့ရာအကျင်ခါနဲ့ပညာရပညာနဲ့ပတ္တိကြည့်ပါဘာနဲ့ကြည့်ကြပညာနဲ့ကြည့်လိုက်တော့သင်္ခါရတရားတွေဘယ်နဲ့ဖြစ်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒီလိုမနေဘူးလားဩဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နေတော့ဓမ္မတွေကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နေတော့ဒီကကာမသောကဒီဖြစ်ပြက်ကြီးတော့မလိုခြင်းဘူးဆိုတော့ငါအာသောကာမသောကကုန်သွားပါဘုရားမကုန်ဘူးလားကုန်ပါဘူးနောက်ဘဝလည်းဒီသင်္ခါရတရားဒီလိုဖြစ်ပြက်နေဦးမှာပဲဆိုတော့ဘဝတော့ပါဘူးဒီအတိအဖြစ်ပြက်နေတာပဲဆိုပြင်ငါကငါဟုတ်သေးရဲ့အဲ့ဒီဒိဋ္ဌိကွာယခုအသိနဲ့ပဲကုန်သွားဖြစ်ပြက်နေတာဒီဘာသစ္စာတော့မေးလိုက်ပြန်ဟောဒုက္ခသစ္စာသိပြန်တော့အဝိဇ္ဇာကွာကုန်သွားတော်ဖုတ္တန်တော်ဘာငေးတော်ဖုတ္တန်တော်ရကြဲအမနာဘုဒ္ဓံသွားပြီနော်အဲ့ဒါအော်အာသောတရားကုံကုံဆိုတဲ့ဥစ္စာငါတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ပညာနဲ့ခန္ဓာကြည့်တော့မှအာသောတရားကုံတယ်ပညာနဲ့ခန္ဓာကြည့်လိုက်တော့သေသေးချာချာမှတ်ကြပါဒကာရမတို့ကလေးတွေသင်တယ်လို့သင်နေတာနော်ဒီတရားကသူကသေဝရဟာရလုပ်လိုက်လို့ဖြစ်ပေါ်လာ။သူကအာယံဒွါရကလုပ်လိုက်လို့ဓမ္မခန္ဓာ၄ပါးကဖြစ်ပေါ်လာ။ဖြစ်ပေါ်တဲ့အခိုက်တံဘာခေါ်ကြမလဲ။ဖြစ်ပေမဲ့လည်းသူ့မှာလည်းဇာတိဇရာမရဏကပါလာတော့ပြစ်ပြစ်သွားချင်။မြည်ရဘူးလား။ပြစ်သွားတော့ဘို့တဲ့ဖြစ်ပေါ်လိုက်ပြက်လိုက်ဖြစ်ပေါ်လိုက်ပြက်လိုက်ဖြစ်ပေါ်လိုက်ပြက်လိုက်ဒါနဲ့ပဲချိန်ကုန်နေတော့ဒကာဓမ္မတို့ဒီဥစ္စာဒီကားလို့ရှင်ဖြင့်ပြိပိဒာတိုင်မှာအိဋ္ဆာဆိုလဲသူပဲမှန်ပါဗျာဖြစ်ပြီးပြရတဲ့ဒုက္ခဆိုတာလဲသူပဲမှန်ပါဗျာမဖြစ်ပါမပြတ်ပါစေနဲ့လို့တောင်းတာကြောင်းကြလို့ပေါ့မှန်ပါဗျာမင်းရောကြောင့်အနတ္တပဲမှန်ပါဗျာရှင်းရတာလဲတရားဓမ္မတို့ဒုက္ခသစ္စာပေါ်လာတာမှန်ပါဗျာရှင်းရတာလဲမှန်ပါဗျာအဲ့ဒါကြောင့်ဒီလိုရှင်းလိုက်တာပေါ့သေမလို့ပေါ်လာတဲ့အနာနဲ့ဒီနာနဲ့သေသွားတာနဲ့တွက်လိုက်တာသေမလို့ဖြစ်တဲ့အနာကိုလည်းဒုက္ခတဲ့သွန်းမလားဒုက္ခတဲ့သွန်းမလားရှင်တော့ရှင်းနေသေးတယ်မသေးသေးပါဘူးသို့တော့အသေးနာပေါ်လာပြီဆိုတော့သေဖို့ရနာပေါ်လာပြီဆိုတော့အားလုံးကစဉ်းစားကြည့်ပါဒါအကြိုက်တဖြစ်နိုင်မဖြစ်နိုင်ဘာလို့သေဖို့အနာပေါ်လာသေဖို့အနာပေါက်လာတာဘယ်လိုဘုန်းသားကြီးရှိဒါဖြင့်သူလည်းဒုက္ခသစ္စာနောက်တခါကိုရှိတယ်မညာနဲ့ကြည့်တော့သေသောပြန်တော့လည်းဘာသစ္စာဒါဖြင့်ဖြစ်ပေါ်တာကသင်္နာပေါ်တာပဲပြစ်တာဒီသေးတာပဲဆိုတာသဘောကျအဲ့ဒီဖြစ်တဲ့ဒုက္ခသစ္စာကြီးကိုမြင်ပြီးတဲ့ကာလဒီဒုက္ခသစ္စာကြီးမှလွတ်ချင်ကျွတ်ချင်ယွံချင်မုံချင်ပြင်းချင်ရှိသည့်ဖြစ်ပါ၍ဤစေတီတည်ထားပြီးအများကိုးကွယ်ရမိမိကိုးကွယ်ရအများကိုးကွယ်ရကိုဒီဖြစ်ပြဒုက္ခသစ္စာကြီးကိုအမှန်မြင်ပြီးဒါလွတ်ချင်လို့တပည့်တော်တည်ထားကိုးကွယ်ပါれလို့စိတ်ပြောင်းပြရမှာမှန်ပါဗျာဒါအာသောကုံမှန်ပါဗျာအာသောကုံမှန်ပါဗျာ
ကြားကြသဘောနဲ့မှတ်ကြစမ်းပါဒကာရမတွေလည်းဒုက္ခတို့ဝိဇ္ဇာတို့အကြောင်းပြုပြီးဒီကာလဒီတရားပေါ်လာရမှန်ပါဗျာ။ဒါမှလို့ရှိရင်ဥပက္ခနာဆက်ပြီးဟောဖို့ပါပဲ။မှန်ပါဗျာ။သို့တော်တဲ့ဥပက္ခနာအစီမှန်ပါဗျာ။သဘောကျ။ဒါဖြင့်အာဂောတရားကုံညာနိဗ္ဗာန်အာဂောတရားကုံညာဆိုတာနိဗ္ဗာန်မှန်ပါဗျာ။အာဂောတရားကုံညာဆိုတာနိဗ္ဗာန်ပဲဆိုတော့အခုခန္ဓာကိုယ်ယရာပညာရပတ္တိနဲ့အနိစ္စရသဗ္ဗေသင်္ခါရအနိစ္စသင်္ခါရတရားအနိစ္စလားဆိုအဲ့ဒါပညာနဲ့ကြည့်တော့အာသောကုန်ပါဘုရား။ဒါပေသင်္ခါရအနိစ္စကိုဘာနဲ့ကြည့်ကြလဲ။ပညာနဲ့ကြည့်လိုက်တဲ့အတွက်ဘာကုန်သွားလဲ။ဩော်ဒါဖြင့်ဒုက္ခနဲ့လိုချင်တာငါဥစ္စာနဲ့လိုချင်တာအာသောတရားကုန်ရပါလိမ့်ဆိုတော့မကြည့်ရင်တော့မကုန်ပါဘူး။ပညာနဲ့မကြည့်ရင်မကုန်ပါဘူး။ဒါဖြင့်ဒကာရမတို့ပညာနဲ့ကြည့်မှသာရင်ကုန်တယ်ဆိုတော့ဒီဟာကြီးကုန်ခြင်းလို့တပည့်ရတို့ဒီဖရာကိုတိထာကိုယ်ပါ၏ဒီသံတွေကိုပြီးလိုက်ရှင်နေတော့အလုံးစုံယောဂီတွေလှူဒန်းပါ၏အဲဒီသံဃာများကိုလည်းထိုက်တန်တဲ့လှူဒန်းတွေလှူဒန်းပါ၏ဆိုတဲ့ဥစ္စာဘာလို့ခြင်းလို့တော့ဆိုတော့ဒါကုံခြင်းလို့ဒါကုံခြင်းလို့ဆိုတော့တရားဓမ္မတို့ဒီဟာကိုသိတဲ့ညာမရှိဘဲနဲ့မကုံဘူးဟောဒီသိတဲ့ညာနဲ့တပည့်တော်တို့ဒီဒီခန္ဓာသင်္ခါရတရားပြတ်တာကိုအမှန်ကမြင်ပြီးဒီကလာနေတော့ကြောင့်အာသောတရားကုံတဲ့ဟောဒီအာသောတရားကုံညာဖြစ်တဲ့အာသောတရားကုံညာဆိုတာဒကာဓမ္မတို့နိဗ္ဗာန်ပဲအာသောတရားကုံညာဆိုတာနိဗ္ဗာန်ပဲဆိုတာသိကြပါဒါဖြင့်အာသောတရားကုံညာနိဗ္ဗာန်ကိုရောက်ရပါလို့ဤဆိုတဲ့ဥစ္စာသည်ရောက်ရပါလို့ဆိုတော့ဘယ်သူမှပို့မှာမဟုတ်ဘူးဒကာဓမ္မတို့ဟောဒီဉာဏ်မြင်ရတဲ့ပုဂ္ဂိုလ်ပါဒီဉာဏ်ကပို့မှာသတိချက်စဉ်းစားပါဒီစကားအမှန်ရေးကြည့်တယ်မှန်ပါဗျာ။ကိုညာရောက်ရပါလို့ဤဆိုတော့ညာကမပါတော့ညာပို့မဲ့ပို့မဲ့ကတော့ကမရှိတော့ပို့မဲ့မက္ကင်ကမရှိတော့တခါစစ်ပဲစဉ်းစားကြည့်ပါတဲ့ကိုယ်တန်တန်ဒီမက္ကင်ကမပေါ်လာဘူးမှန်ပါဗျာ။ဒါပေမဲ့ပို့မဲ့တရားရှိတယ်မှန်ပါဗျာ။အပြောသာရှိမှာပဲပို့မဲ့တရားကိုယ်တန်တန်မပေါ်လာဘူးမှန်ပါဗျာ။သဘောကျဒါပြန်ကိုယ်တန်တန်ယခုခန္ဓာကြီးပြန်ပြီးဒီကလာကြည့်လိုက်တော့သင်္ခါရတရားတွေပြက်တာပြက်တာဖြတ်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 နဲ့ပြည့်နေတာမြင်တော့မှအဲဒီအာသောတရားကမြင်လိုက်ပြီနဲ့ကြယ်နေဒီအာသောတရားတွေကဒကာအောင်ရှိသေးတယ်မရှိပါဘူးမရှိတော့ဟောဒီအာသောကုံညာကိုတတိတော့ရောက်ရပါလေဆိုတော့ကိုမှန်းကြီးရှိတယ်မှန်ပါဘူးတပည့်ကြမှန်းကြီးကသူများပြောတယ်ရမ်းမှန်းတာလားလို့မေးလိုက်တဲ့အခါကျတော့ရမ်းမှန်းတာမဟုတ်ဘူးကိုယ်တဏ္ဍာမှာကိုဒီခိုက်တာမရှိတဲ့သူတို့မရှိရင်ချမ်းသာနေတာပဲကာမတောဆိုတဲ့လောဘမရှိလို့ရှိရင်ဘယ်မှပြည့်စုံသွားခြင်းလည်းရှိမရှိဘူးဘဝတောဆိုတဲ့လောဘဘုံဘုံဘဝတောင်းတဲ့လောဘကမရှိဘူးဆိုလို့ရှိရင်လည်းဘာမှပြောင်းရခက်စရာမလိုတော့ဘူးဒိဋ္ဌာသောဆိုတာလေဒီခန္ဓာကြီးကသင်္ခါရတရားပြတ်တာမြင်သဖြင့်မဲ့ဒိဋ္ဌာသောရှိသေးရဲ့မရှိပါဘူးငါ့ကိုယ်ကဟုတ်သေးရဲ့မဟုတ်ပါဘူးအဲသင်္ခါရတရားပြတ်နေတာဖြစ်ဒုက္ခပြတ်ဒုက္ခပဲလို့ခေါင်းကဟောလိုက်ပြန်ဒုက္ခသစ္စာသိတယ်မသိတာကအဝိဇ္ဇာဘူးမဟုတ်ပါဘူးပြီးတော့အဝိဇ္ဇာကလည်းချုပ်ကုန်မဟုတ်ပါဘူးမချုပ်ဘူးလားမဟုတ်ပါဘူးအဲတော့တပည့်တော်ဟောဒီလေးခုပုံတဲ့နေရာကိုရောက်ရပါလို့ဆိုတော့ဟောဒီကြီးတွေငင်းရပါလို့ပြောတယ်မဟုတ်ပါဘူးဒါတရားဓမ္မဟောရင်ခုကယာဂမိသဘောကျမရလို့ရှိရင်ဒေါသမိရလားမင်းအင်းဒီကအဝိဇ္ဇာသောမောဟမိသဘောကျဒါဖြင့်ကာမသောဘောဟသောဒိဋ္ဌာသောကလောဘမိအဝိဇ္ဇာသောကမောဟမိဩဒီမိတွေငြိမ်းတာဘာခေါ်ကြဒီမိတွေငြိမ်းတာနိဗ္ဗာန်လို့သိသဖြင့်ဩတို့တွေကဒီသင်္ခါရတရားတွေကိုအဖြစ်ပြညာနဲ့ရှိလိုက်တော့မှအာသောတရားကုံညာဆိုတော့ဆိုသူတို့မရှိတာပါလားမှန်ပါဘူးသူတို့မရှိတာဘာခေါ်ကြအဲသူတို့မရှိတဲ့ရှိကိုတပည့်တော်အခုခဏမရှိသလိုတကယ်မရှိတဲ့နိဗ္ဗာန်ရောက်ရပါလို့ကြီးမှန်ပါဘူးအခုခဏမရှိသလိုတကယ်မရှိတဲ့နိဗ္ဗာန်အစအဆုံးမရှိတဲ့နိဗ္ဗာန်ဘယ်ကကာလမှအာသောတရားနဲ့အာယုံမပြုတ်နိုင်တဲ့နိဗ္ဗာန်ကိုတပည့်တော်တို့ကျင့်နေများနေတော့သာသမိကုသိုလ်ရှင်တွေရောဓမ္မမိတ်ဆွေတွေရောရောက်ရပါလို့ဤဆိုတာဒီကိုကိုယ့်ဟာကိုချောအောင်လို့မှရောက်တာမှန်ပါဘူးသ
ဘောပါကြ။အင်းသူများချုပ်အောင်လုပ်လို့ရောက်ကြလား။ကိုယ့်ဟာကိုချုပ်အောင်လုပ်လို့။ဒါနဲ့ဖြင့်ဤကဲ့သို့တဲ့ဒေဝီတို့ကိုပြုပြင်ပြီးတဲ့ကာလလူ random ပေးကမ်းရတဲ့ဒါနာကုသိုလ်စေနာတို့ကြောင့်တပည့်တော်ဤခန္ဓာကိုဒုက္ခသစ္စာကြီးကိုဧကံပြီးတကယ်ပြီးတဲ့ညာနဲ့အာသောတရားခိတ္တကုံတာကိုတပည့်တော်လူဘွားမှရှိဖြင့်အမြဲတမ်းကုံတဲ့အလုတ်ကိုလုတ်ပြီးဒီကလာအမြဲတမ်းငြိမ်းတဲ့နိဗ္ဗာန်ရပါလို့ဤလို့စိတ်ထဲကညွှန်ရတယ်။မှန်ပါဗျာ။ဘုရားအောင်တော်တော်ရေးကြည့်တယ်။မှန်ပါဗျာ။ကဲကိုယ်မုံမောသဘောကြကြ။မှန်ပါဗျာ။အဲ့တော့ဒါကဏလူတဲ့ပုဂ္ဂိုလ်ကလည်းဒီအသောတရားကုံရာကိုယဉ်မှန်းမှနိဗ္ဗာန်။မှန်ပါဗျာ။ဘုရားကလည်းရှုပ်နေတဲ့ပုဂ္ဂိုလ်ကတော့မှန်းနေကြ၊သူပြောင်းနေကြမလို့တော့ဘူး။လုံရင်မတက်ကုံနေ။မှန်ပါဗျာ။ဒါကြောင့်ဒါနလူပြန်လာသောတရားကုံရညွတ်ပါဘုရားကလုံနေတဲ့ပုဂ္ဂိုလ်ကတော့ညောမနေတဲ့တော့သူ့ကိုယ်ကလုံရင်ကုံနေရှင်းညာအဲ့တော့ဒါနလူတဲ့ပုဂ္ဂိုလ်ကလည်းအာသောတရားကုံရကိုပြောင်းပြအောင်ပြောင်းမှသာလင်းတဲ့ဓမ္မတော့ဝိဝတ္တဒါနဖြစ်မယ်ဒါနတော့ဒါနပဲပါဒါနပါနမောလို့ရှိရင်ဖြင့်ဝိတ္တဒါနဖြစ်သွားမယ်တဲ့ကမ္မသောအနေဒီခန္ဓာကြီးခင်ပြီဒီခန္ဓာကြီးအန္တရာယ်ကင်းဖို့နင်းဒါကြောင့်ဝိဒ္ဒခံအန္တရာယ်ကင်းဖို့ဖြစ်ခြင်းမို့ဆိုဝိဒ္ဒရဏဖြစ်ပြီဒီခန္ဓာကြီးမျိုးနောက်ရကျင်လို့နောက်ဘဝလည်းဒီခန္ဓာနဲ့ကောင်းတာကြီးရကျင်လို့ဆိုလို့ရှိရင်ဘဝသွားဖြစ်သွားပြီဝိဒ္ဒရဏပဲဖြစ်မှာပဲအဲ့တော့ဒီဒိဋ္ဌာသောကလည်းငါလို့ရင်ငါရမှာပဲဆိုတဲ့ဒိဋ္ဌာသောလည်းလိုက်ပါအဝိဇ္ဇာသောကလည်းမသိတဲ့အတွက်နောက်ဘဝလူကောင်းတတ်ကောင်းဖြစ်ရပါလို့ဤဆိုပြန်တော့အဝိဇ္ဇာသောကလည်းမသိတော့အဝိဇ္ဇာသောကလည်းပန်းမှန်ပါဗျာဒါပြန်အာသောနယ်ကလွတ်ပါလားမှန်ပါဗျာဒါပြန်အာသောနယ်ကလွတ်တဲ့အလွတ်အလှဖြစ်ခြင်းလို့ရှိရင်ဖြင့်သဗ္ဗေသင်္ခါရအနိစ္စကိုယရာပညာပတ္တိနဲ့ရှိပြီးဒီကလာလွတ်ပါမှန်ပါရှိပြီးလွတ်တော့မှအာသောတရားကုန်အဲ့ဒီအခုကုန်တဲ့နေရာကိုဖြင့်တွေ့ရသူအယောက်ကြီးရောက်အပေါက်ကြီးပေါက်ရပါလို့ဤလို့ပြင်ပြရမှန်ပါဗျာတော်တော်ရေးကြည့်တော့မှန်ပါဗျာတော်တော်ကိုရေးကြည့်တယ်ဆိုတာဖြင့်တရားဓမ္မတို့ပိုက်လိုက်လဲလဲပြောနေတဲ့ကတရားသိရေးမိဖို့ကောင်းမှာမှန်ပါဗျာဒါလူပွဲထဲမှာဆိုလို့ရှိရင်တရားကျွဲဒါတော့ပြောရင်ဘုန်းကြီးတို့ပြောလို့ရှိရင်တော့လူကူရပေါ့ဗျာအာချောသောပုဂ္ဂိုလ်ပြောနေမှဆိုရင်ဘာပြောနေမှလားသိမှာမဟုတ်လို့ပြောပြရတယ်ဝန်ကလည်းလေးလေးနဲ့ဆိုရင်ဖြင့်ဒါကြတဲ့ခွန်ကြီးဆိုရတယ်ဆိုတဲ့တိုင်းဖြစ်ရပါလိမ့်ဖြစ်သွားမှာပါညာကလေးဖြစ်ပါမှန်ပါဗျာဆိုတဲ့တိုင်းဖြစ်ရပါလိမ့်ဆိုသူဆိုချင်တာဆိုတာငါဟာကြီးအောင်မဲ့နေလို့ဖြစ်နေဘာဆိုမှလည်းမသိနဲ့ခက်ပါလေရှင်းမလားအဲ့ဒါကြောင့်အသောတရားကုံရဆိုတာဝိပဿနာရှုပြီးဒီကလာမြင်တော့မှအဲဒီအခုရှုတဲ့ခိုက်တံမှာအသောကငိမ့်ပါဘုရားတရင်ကအပြင်ဥပဒနာဉာဏ်ကပယ်ထားပါဘုရားအဲပယ်ထားတော့ကိုခန္ဓာကိုယ်ထဲမှာဩအခုငိမ့်ချမ်းပါရလေးအခုရတယ်အသောလေးခိတ္တချုပ်ကံနဲ့ငိမ့်ချမ်းပါရမှုလေးရနေတယ်ဒီငိမ့်ချမ်းပါရမှုအစ်စ်ကြီးကိုရလုံလို့လှူဒန်းပါ၏လို့ပြက်လိုက်ဘုရားပြန်လိုက်ပါပြန်လိုက်ပါဒီချိန်မှာကျန်တော်ခန်းတို့စိတ်ပြန်ဖို့အရေးပါဘူး။သဘောကျ။ဒါပြန်ဣဓာမေပုံညာအာသောကယံဝါဟောတုဆိုတဲ့ဥစ္စာဖြင့်ဣဓာမေပုံမေရိတဲ့ဣဓာမပုံညာဤဖယတိသာကိုွယ်တဲ့ကုသိုလ်ဒီအာသောကယံအာသောတရား၄ပါးရဲ့ပုံညာကိုဝဟံရွတ်ဆောင်နိုင်သည်ဟောတုဖြစ်ပါစေသတည်းဆိုတော့ဟောဒီညာကရွတ်ဆောင်မှာ။ဘုရားရွတ်ဆောင်ပေးမှာလေ။အဲညာငါရောက်ဆောင်ပြင်းမှာဖြစ်တယ်ညာကလိုလိုပေါ်သလားတဲ့အနိစ္စဝရသင်္ခါရမြင်ငါသဘေသင်္ခါရအနိစ္စမြင်မှပေါ်လာငါကောပေါ်လာတာဟုတ်ကဲ့ငါကောပေါ်လာတာကမ္မတတညာကပေါ်လာတယ်ကံကံရွယုံကြည်ပြီးလူရမ်းတဲ့ညာသာတကကျပေါ်လာတယ်ဘယ်နဲ့ကဥပဒနာညာပေါ်လာရလားမပေါ်လာဘူးဆိုတော့သိကြမနေဘူးကအဲ့ဒါကြောင့်ကိုကဥပဒနာညာနဲ့ဥစီပီတီချကိုွယ်ပါ၏လို့ကြောင်းကြပါသဘောကျဗေဒဓမ္မယေကြည်နေပြီဈေးတဲ့တခါတခါဓမ္မတွေကတူးတက်လိုက်ပါအောင်လို့ဆိုပြီးဥပဝင်ဟောပြန်နော်အဲဒါဆိုဒီညာနဲ့ကြည့်တဲ့ခါတိုင်းနိုင်ညာနဲ့ကြည့်ပြီးနေတော့ဘုရားငါတော့ပြန်အသောတရားကုံနာကုံနာပါပဲတဲ့ကုံတဲ့ကောင်ချီစမ်းပါဆိုတော့ဒုက္ခဒ
ဒါဒုက္ခသစ္စာပဲလို့ကြောက်ကြည့်ပြီ။မှန်ပါဗျာ။အထနိဗ္ဗာန်တိဒုက္ခ။အထဆိုလို့ကြည့်တော့ခါနဲ့ဒုက္ခဒုက္ခသစ္စာနဲ့နိဗ္ဗာန်တိညင်းမရအောင်။မှန်ပါဗျာ။ညင်းမရအောင်မှာလေ။မှန်ပါဗျာ။ဒကာဓမ္မတို့ဘာလို့အောင်။ညင်းမရအောင်။အဲညင်းမရအောင်မှာဆိုတော့ဒီဒကာဓမ္မတို့သင်္ခါရဒုက္ခကြီးသင်္ခါရပြက်သွားတာကဒုက္ခပြုပြင်တာကသင်္ခါရပြက်သွားတာကဒုက္ခ။ဒူးဒူးမဟုတ်လား။ပြုပြင်လို့ပေါ်လာတာကပြက်သွားတာကမင်းဒါဖြင့်သဘေသင်္ခါရဒုက္ခတော့ဝင်သွားတယ်ဒုက္ခသစ္စာဖြစ်သွားဒုက္ခသစ္စာမဖြစ်သေးဘူးလားအင်းဒုက္ခတို့ခန္ဓာငါးပါးဥစ္စာတို့ခန္ဓာငါးပါးဘာသစ္စာပါလဲကြည့်လေသဘေသင်္ခါရဒုက္ခလို့လည်းဟောတာသဘောကျဒုက္ခသစ္စာကောင်းဖြစ်သေးဘူးလားအဲ့ဒီဒုက္ခသစ္စာကြီးကိုပွေ့ရှင်သေးလားပိုက်ရှင်သေးလားနောက်ထပ်များသုံးချရှင်သေးလားမေးရင်မနဲ့ပြောမချရှင်လို့ရှိရင်သူသူတော်တော်မုန်းလာသူတော်တော်မုန်းလာပြီမချရှင်လို့ရှိရင်သူတော်တော်မုန်းလာပြီအဲ့ဒါဒီကားလို့ဆိုလို့ရှိရင်အထနိဗ္ဗာန်ဒီဒုက္ခဒုက္ခဖြစ်သွားပြီတဲ့ဒုက္ခသစ္စာကြီးယုံမောင်းရင်းငွေပြီးလှူဒန်းပါလေလို့ပြောင်းရတယ်ခဲအားလုံးတစ်ပွဲလုံးလိုက်ကြတပည့်တော်တပည့်တော်မာရူသည်ဒီဘုရားကိုဒီသာကိုကိုရသောမဲ့ညာဖြင့်ဒုက္ခသစ္စာခန္ဓာကိုယ်ကြီးကိုငြိမ့်ွေခြင်းခြင်းခြင်းမလိုခြင်းခြင်းရှိသည်ဖြစ်ပါ၍အာဟောတရားကုံရာကူသာရောက်လိုခြင်းရလိုခြင်းဖန္ဓာခြင်းပြသည်ဖြစ်ပါ၍ဒီသာကိုကိုပါ၏ရှင်ဘုရားဒါကိုညင်းဝေပြီးတကလားဒါကြီးကိုညင်းဝေပြီးဒါမလိုခြင်းလို့ကိုဒီဘုရားကိုအများကိုပဲအောင်ဒီသာဒီသာကိုကိုွယ်တယ်ဆိုတဲ့အိဗာကိုခန္ဓာမလိုခြင်းလို့ဒီသာကိုကိုွယ်ဒီသာကိုကိုွယ်တဲ့နိဗ္ဗာန်ဉာဏ်နဲ့နိဗ္ဗာန်သွားမလို့ကိုကိုွယ်လားနိဗ္ဗာန်ဉာဏ်နဲ့ဖရာပြည့်ပြင်တာဒါင်းဒါဖြင့်နေရာကြပါဘီတရားဓမ္မတို့ရှေ့တစ်ဆင့်တက်ပါဦးတဲ့အခြားနိဗ္ဗာန်ကြီးဒုက္ခေသာဖြစ်သေးတာကိုနိဗ္ဗာန်တည်းညင်းွေဒါနိဗ္ဗာန်ဉာဏ်တကသိဖြစ်လာပြီဒီဟာဒုက္ခဖြစ်သွားပြီဒုက္ခေနိဗ္ဗာန်တည်းဖြစ်သွားပြီဘယ်နဲ့တော့လဲပညာယပတ္တိပဲဖြစ်ဘယ်နဲ့တော့ယရာပညာပတ္တိပဲဖြစ်အခုတော့ဒုက္ခေနိဗ္ဗာန်တည်းသွားဖြစ်သဘောကျဘာဖြစ်သွားဒုက္ခေနိဗ္ဗာန်ဘယ်နှောင်းကတော့ကိုယရာပညာယပတ္တိဆိုတော့ဥပဒနာဉာဏ်နဲ့ကမြင်တာဘုရားနိဗ္ဗာန်ဉာဏ်နဲ့မြင်တာသဘောကျဘယ်ဉာဏ်နဲ့မြင်ပါလဲနိဗ္ဗာန်ဉာဏ်နဲ့မြင်တယ်ဆိုတာသိကြဘူးလားကဲဒါဖြင့်နိဗ္ဗာန်ဉာဏ်နဲ့မြင်ဒီတရားအောင်လဲကိလေသာအတော်တော့ပုံနာမှန်ပဲတဲ့ဘုရုညင်းွေတာတော့ဆိုတော့ရှင်ဒီခန္ဓာကြီးညင်းွေဒီဒုက္ခသစ္စာကြီးညင်းွေဒုက္ခသစ္စာခန္ဓာကြီးညင်းွေတော့ကာမသောကလည်းဒုက္ခသစ္စာခန္ဓာကိုယ်ကြီးညင်းွေတော့ကာမသောရှိသေးရဲ့ဘုရားလည်းဒုက္ခသစ္စာခန္ဓာကိုယ်ကြီးပဲရမှာဖြစ်နေတော့ညင်းွေနေတော့ဘောဟာသောကဒီခန္ဓာကိုယ်ကြီးညင်းွေနေပါလေဆိုတဲ့ကိုကငါ့ကုငါဟုတ်သေးရဲ့မဟုတ်သေးတာတော့လည်းချုပ်တာဒီခန္ဓာကိုယ်ကြီးကဒုက္ခသစ္စာလို့သိနေတော့ဝိဇ္ဇာရှိရင်မသိဘူးအခုတော့ဝိဇ္ဇာနဲ့သိနေတော့ဝိဇ္ဇာသောကလည်းချုပ်ဒီလိုညင်းအောင်ချုပ်လိုက်ကျုလိုက်ပြန်တော့လေကြည့်လိုက်ပြန်တော့လေဒကာရမတို့နိဗ္ဗိဏဉာဏ်နဲ့လူကြပါဘူးကဲလိုက်ကြတပိဒမတို့သည်ဒီကံတာကိုကြီးကိုဒုက္ခသစ္စာအမှန်ဖြစ်ဟုသိတော့နိဗ္ဗိဏဉာဏ်ဖြင့်ရှင်းပြ၍လူသားပါ၏ဒီစီရီကိုသိထားပါ၏အများကိုွယ်ရန်ထောက်လုပ်ထားပါ၏အရှင်မယားခန္ဓာငင်းငွေလို့သူကအာသောတာလက်ကုံသေးတယ်ခန္ဓာငင်းငွေပြီးဒီကလာဒီစီရီသိထားပြီးဒီကလာငင်းငွေတဲ့ညာနဲ့စီရီဒီထောက်တပတ်ခန္ဓာဒီထောက်တာပြီးငင်းငွေတဲ့ညာနဲ့ဒီထောက်တယ်လို့မှတ်ထားပါတရားနှောင်းသွင်းကြတရားနှောင်းသွင်းကြဒီဥစ္စာခန္ဓာညာရောက်
နှလုံးသွင်းကြပါနော်ခုဓာဏဝိနည်းဒုက္ခေတော့ပြီးသွားပြီတဲ့နှစ်ချက်ပြီးသွားပြီမနေ့ကတက်နံပါတ်ကသဗ္ဗေသင်္ခါရအိဋ္ဌာကိုယရပညာပဋိနဲ့ကြည့်ကြတာကဥပဒနာညာဒုက္ခေနိဗ္ဗိနတိဆိုတာကနိဗ္ဗိနညာခန္ဓာ၅ပါးကဒုက္ခသစ္စာနိဗ္ဗိနတိကနိဗ္ဗိနညာအေသမဂောဝိပုဒ္ဓိယဖြစ်ဖို့လူသေးတယ်ဒါတက်တက်စဉ်းစားကြပါဘာလူသေးတယ်အေသမဂောဆိုတဲ့ဥစ္စာကဒါကမက်စစ်ဖြစ်ရသူကဝိပုဒ္ဓိယဖြစ်ရမယ်ဝိပုဒ္ဓိဆိုတာကကိလေသာအငြိစေတော့မှအလုံးစုံကန့်ညစ်ခြင်းမရှိတဲ့စင်ကြဲတဲ့သူကနိဗ္ဗာန်ဖြစ်ရမယ်သဘောကျဒီကဘာဖြစ်ရမယ်အေသမဂောဒီဘက်ကခန္ဓာကဘာဖြစ်ရ?ဝိသုဒ္ဓိဖြစ်ရအောင်။သူကဝိသုဒ္ဓိဖြစ်ရ။သူကနိဗ္ဗာန်ကိုဖြစ်ရအောင်။ဒါဥစ္စာတရားဓမ္မတို့နိုင်ရနေနဲ့ကြံနေတော့သေချာနားထောင်ညမှာသူကဝင်နေခုနှစ်ချက်ပြီးသွားတာကိုသဘောကျကြ။သင်္ခါရအသဘေသင်္ခါရအိဋ္ဌာယရာပညာပတ္တိကတိဏ္ဏမညာ။ဒါဥပဒနာသမားမှမတိဏ္ဏမညာနဲ့စား။နောက်နဲ့နာမညာတက်ရှင်တော့ဒုက္ခေနိဗ္ဗိန္တိလောဝအထာနိဗ္ဗိန္တိဒုက္ခေဟုတ်လားဒုက္ခေကိုနိဗ္ဗိန္တိနဲ့တွဲရဒါဒုက္ခသစ္စာဖြစ်သွားပြီဒီကလားဒီဖြစ်ဒုက္ခပြဒုက္ခပါလားလို့ညင်းဝဲတဲ့ညာနဲ့ထူပါမှန်ပါဘူးသဘောကျကဲတတ္တယအချက်ကတော့ဝိသုဒ္ဓိယာနဲ့မေကောမေကောဒီအမေကံသူကမေကံ7ပါးဖြစ်ရသူကဝိသုဒ္ဓိဖြစ်ရဝိသုဒ္ဓိဆိုတာကဓမ္မတွေရှင်းရှင်းလင်းလင်းမှတ်လိုက်ဆက်မှာနိဗ္ဗာန်ဖြစ်တယ်။သဘောကျ။ဝိသုဒ္ဓိကဘာပါလိမ့်။မေကောကမဲ့ညာ။ဝိသုဒ္ဓိကမေကောကမဲ့ညာ။အဲဒီကြအောင်ဓမ္မတွေဒါအလုံးစင်နဲ့ပါသွားတဲ့တရားလို့မှတ်လိုက်ဆက်မှာ။ဩတင်ဏဘက်ကဘာလို့အောင်မှာတော့ဆိုတော့ဖြစ်ပြနေအောင်ကြည့်ရမယ်။နိဗ္ဗာန်ဘက်ကဖြစ်ပြမုန်းအောင်ကြည့်ရမယ်။ဒီပါဠိတော်ကလား။သဘောပါကြ။အင်းသုံးနာဘက်ကဖြစ်ပြဆုံးအောင်ကြည့်ရမယ်ဆိုတော့သူကဝိသုဒ္ဓိဖြစ်သွားတော့စင်ကြယ်သွားတော့ဘာရှိသေးလဲ။အဲဆုံးအောင်ကြည့်ဆိုတာဝိသုဒ္ဓိကိုဆိုတာ။ဒါသေသေးချာချာမှပါဒီပါဠိတော်ဟာအမတ္တမနိဗ္ဗာန်ကိုအတူကောင်းနဲ့ဝင်တဲ့ပါဠိတော်လို့မှတ်လိုက်ဆံ။သဘောကျကြ။ဒါဒါပြန်သူဝိသုဒ္ဓိဖြစ်အောင်လုပ်ကြအောင်ဆိုနော်။သူဝိသုဒ္ဓိဖြစ်လို့ရှိရင်ဟောဒီအာသောတရား၄ပါးကတရားဓမ္မတို့သောတာပန်ဖြစ်လို့ရှိရင်လည်း၄ပိုင်းပိုင်းကုန်ပါလေ။ကာမသောတာလည်း၄ပိုင်းပိုင်းကုန်။ဘဝသောတာလည်း၄ပိုင်းပိုင်းကုန်။ဒိဋ္ဌာသောတာကစဉ်လုံးရောကုန်။မရှိတော့ဘူး။ဒိဋ္ဌာသောတာလုံးဝမရှိဘူး။အဝိဇ္ဇာသောတာက၄ပိုင်းပိုင်းကုန်ပါ။၄ပိုင်းပိုင်းဆိုလို့ရှိရင်သုံးပုံသုံးကြိမ်ရတာပေါ့။သဘောကျ။ဂိုင်းဒါဖြင့်ဒီအခုနိဗ္ဗိန္တိနိဗ္ဗိန္တိဒုက္ခေဆိုတော့အာသောတရားတွေဒီကားလဲဆိုလို့ရှိရင်ဖြင့်ခဏတော့ဖြင့်ကုန်းနေကြတာပဲ။ခိုင်းတာဖြင့်ဝိသုဒ္ဓိဖြစ်အောင်လုပ်ကြပါစို့ဆိုတော့ဒီခန္ဓာကြီးကိုကြီးရတရားဓမ္မတွေဖြစ်တယ်လဲပါသစ္စာ။ဖြစ်တာလဲ။သဘောကျ။ဖြစ်တာလဲ။ဖြစ်တာလဲ။အဲ့ဒီလိုကြည့်လိုက်တော့ဒုက္ခပိုင်ပိုင်နေနေသိသွားတယ်ဘယ်လိုပိုင်ပိုင်နိုင်နေသိကြလဲလို့ခွန်ကြီးတို့ဓမ္မတွေကမေးလို့ရှိရင်ဖြင့်အဖြစ်လည်းမကြိုက်တော့အပြိုက်ဘာဖြစ်လဲအဖြစ်ဘာသစ္စာမှမကြိုက်အပြိုက်လည်းဘာလို့မကြိုက်ဟောမကြိုက်တာဒီမဲ့ပဲမကြိုက်တာဒီမဲ့လာတဲ့အခါကြလို့ရှိရင်ဖြင့်ဓမ္မတို့မဲ့ဆိုတာနိဗ္ဗာန်ကိုသာမြင်တော့တယ်ခန္ဓာဖြစ်ပြမမြင်တော့ခန္ဓာဒုက္ခသစ္စာလည်းမမြင်တော့မြင်သေးရဲ့အဲဒီတော့ဟိုတဲ့ဒီဥစ္စာတရားဓမ္မတွေကအင်းဒီဥစ္စာဒုက္ခသစ္စာပါလားမလို့ကျင်တော့ပါဘူးဆိုတော့ तू ကဝိသုဒ္ဓိဖြစ်ဝိသုဒ္ဓိဆိုတာစင်ကြဲသွင်းဝိသုဒ္ဓိလည်း तू ကဖြစ်တယ်တရားဓမ္မတွေဒီကမဲ့ကင်7ပါးသွားပြည့် तू ကမဲ့ကောသွားဖြစ်ဒီကဝိသုဒ္ဓိဖြစ်မှဒီကမဲ့ကောဖြစ်မှာသဘောကျခဲတာဖြင့်ဤဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုတပည့်တော်တို့လိုချင်ခြင်းဆန္ဒပြင်းပြသည်ဖြစ်၍ဤဘုရားတိသာကိုးွယ်ပါ၏ဆိုတဲ့အိဗယ်ရှင်းကြပါဘုရားဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုဟောဒီညာနဲ့
လူကျင်လို့သာလင်လူဒံပေကံတိသာကိုယ်ကိုယ်ပါ၏မှန်ပါဗျာရှင်းကြရှင်းပါဗျာခိုင်းတာဖြင့်ဒကာဓမ္မတွေဝိပဿနာဉာဏ်ဘယ်နှစ်ချက်ပါလဲအဘုရားဘုရားအဲဝိပဿနာဉာဏ်ကဒကာသက်ကနှစ်ချက်မှန်ပါဗျာမဉာဏ်ကအဲပေါင်းလိုက်တော့အဲ့ဒါအိမ်ကြတာလေဒီတိုင်းပဲသင်္ခါရတရားပြည့်တာကိုပထမဉာဏ်နဲ့ကြည့်ဒီသင်္ခါရတရားပြည့်တာကိုဒုတိယငြိမ့်ဝဲတဲ့ဉာဏ်နဲ့ကြည့်သဘောကျဒီသင်္ခါရတရားဒုက္ခသစ္စာဖြစ်ပဲလို့ပိုင်ပိုင်နေနေသိအောင်ကြည့်လိုက်လို့ရှင်ဖြစ်ဒုက္ခပြည့်ဒုက္ခပဲလို့ပိုင်ပိုင်နေနေသိရလေရှင်ဖြစ်ဒုက္ခသစ္စာဆုံးသွားဆုံးသွားတော့ဝိသုဒ္ဓိနဲ့မက်သွားဖြစ်ဝိသုဒ္ဓိကနိဗ္ဗာန်မက်ကမညာရှင်းမလားဝိသုဒ္ဓိကမက်ကရှင်းပါကအဲဒါဖြင့်ဝိသုဒ္ဓိကမက်ကိုရှင်းရကဲဒါဖြင့်ဒီညာနဲ့ဒီဝိသုဒ္ဓိဖြစ်ခြင်းလို့လှူဒန်းပါ၏ဆိုတော့အဲဒီကလည်းဝိသုဒ္ဓိဖြစ်တဲ့အချိန်ကျတော့သူတို့ကလုံးဝကိုမရှိတော့ဘူး။ဒါဖြင့်အာဂေါတရားကုံညာနိဗ္ဗာန်ဆိုတာဒီဒီကဝိသုဒ္ဓိဖြစ်တော့သူကုံလို့ရုံဏလေးကဝိသုဒ္ဓိဖြစ်သွားတော့အာဂေါတရားကမကုံဘူးလား။ဒါဖြင့်ကုံတော့ဟိုဒီကကုံညာနဲ့ဒီကသမှုရိယချုပ်ဒီကဒုက္ခချုပ်သမုဒိယရောဒုက္ခချုပ်တာဟာနိဗ္ဗာန်ပါပါဘုရားဒါသေချာမှတ်ပါဒကာဓမ္မတို့ဒီအာဂေါရိယကုံသွားတာကလည်းဒီကဝိသုဒ္ဓိဝိသုဒ္ဓိလည်းဖြစ်ပါရောဒီအာဂေါရိယရှိသေးရဲ့ဘုရားဒါဖြင့်ဒီအာဂေါရိယကလည်းဝိသုဒ္ဓိလို့ဆိုဖြင့်ဘာဝိသုဒ္ဓိတုံးတော့မေးတဲ့ကဟောဒီအာဂေါအငြိစေစင်ကြဲတဲ့ဝိသုဒ္ဓိသွားတယ်ဘုရားဒါဖြင့်ဝိသုဒ္ဓိနဲ့အာဂေါရိယကုံညာနဲ့ဘာထူးသေးလဲအာဃာအငြိစေကုံတာဟူပါခေါ်ကြမယ်ဝိသုဒ္ဓိပဲဆိုတော့ဒီနှစ်ခုဟာသမှုရိယနဲ့ဒုက္ခချုပ်သွားတာလို့မှတ်လိုက်ဘယ်လိုမှတ်ကြအဲသမှုရိယနဲ့ဒုက္ခချုပ်တာပါခေါ်ကြရှင်းမလားဒါပြန်ပြီးတော့ဒီညာနဲ့အာဃောတရားကုံရာဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုဒီမှန်ပြီးကြလားဒီဖျားဒီတားဤဆွမ်းဆန်းလေးလှူလို့ဒီထိုက်တန်တဲ့သံဃာတွေကိုကျွေးမွေးအဘေကံညို့ညို့ဖုံဖုံသူကြဆိုတဲ့ဥစ္စာဒီတဲ့အမတန်မြတ်တဲ့ဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုအာသောတရားကုံတာနဲ့ဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်နဲ့တစ်ဆက်တည်းဖြစ်အောင်တပည့်တော်တို့ရကြံလို့လှူဒန်းပါ၏။ဒါအမှန်ရှင်းတော်ပြီ။တွာမရှင်း။ရှင်းပါဗျာ။ခိုင်းတာဖြင့်ဓမ္မတွေရည်စက်ချရမယ်နော်။ကဲဥစ္စာတွေရည်စက်ခွခိုင်းကြ။ဆယ်မိနစ်ကျန်တယ်။ဝန္ဒေရှင်ဘုရားမယံကျွန်ုပ်တို့သည်မယံကျွန်ုပ်တို့သည်ဆိုတော့တပည့်တော်တို့အကုန်ပဲ။မှန်ပါပါဘုရား။ယာဂရီယာဂသာရှိကုံသောဧကဒတကိသရဝသမီးတို့ဖြင့်ပฏิပိလီတံလွန်ကဲညှင်းစဲနေသိနေထသောဒီဒကာဓမ္မရဲ့ဒီထဲမှာအကောင်းပြောက်မှာမပါဘူး။မှန်ပါပါဘုရား။ဆက်သမီးလောင်နေတဲ့ပုဂ္ဂိုလ်ကြီးပဲ။မှန်ပါပါဘုရား။ဒီထဲဒကာဓမ္မတွေဘာဖြစ်နေကြ။ဆက်သမီးမသိမှာဆိုတဲ့အတွက်တခါတည်းလောဘမရလောင်တခါတည်းကျတော့မကျေနပ်တဲ့ဒေါသမရခန္ဓာကြီးပဲလောင်မိရခန္ဓာရဲ့ဖြစ်တာကိုတခြားလူကိုလောင်မလားကိုယ်လောင်နေမှာလောဘမရဟာရယောက်ျူပေါ်ဖြစ်တယ်ဆိုတော့ဘ ਹੁ ချက်မှနေစတော့တာပဲဘ ਹੁ ချက်မှနေစတော့တယ်ခြေတော့လည်းလောင်မှာပဲကောင်းလည်းလောင်မှာပဲဝန်းပိုက်လည်းလောင်မှာပဲဒေါသမရကလည်းဘ ਹੁ ချက်မှမှသွားပြီးဆွဲဒါပြန်အောက်လောင်ဖြဲလောင်ဆိုတော့ကြံရရှိသေးတယ်။ဒါပြန်တရားဓမ္မတွေခန္ဓာကိုယ်ဟာမေးလောင်ခံရတယ်မေးလောင်စားခန္ဓာကိုယ်။သဘောကျ။ဒီနေ့မောဟမေးကလည်းမသိတဲ့သေးကဝိဇ္ဇာကလောင်တယ်လေဘ ਹੁ ချက်မှနေလောင်တော့ခொဏကလေးအကုန်ကြောင်းတာ။သောကမေးကလောင်လိုက်တယ်ဆိုတော့နားရတဲ့လောင်တာကဝန်းနေရနေပြီးရင်ငှက်လောင်ပူတာလားစဉ်းစားကြည့်ပါ။အဲသူကတော့ဘ ਹੁ ချက်မှနေလောင်တော့ကြောင့်တရားဓမ္မတို့သောကမေးသွေးရင်လည်းဆိုလို့ရှိရင်ဒီကိုယ်လုံးလုံးသတ်ပရိဒေဝမင်းငိုကျင်တယ်ဆိုတော့မျက်ရည်ကိုဒီချံထွက်လာတာဝန်းနဲ့ကမဆမထွက်လာပါဘူး။ဒါရင်ဝန်းနဲ့ကလောင်တာပဲဆိုတော့သိကြရလားဒုက္ခမီးဆိုတော့စိတ်ဒုက္ခကိုယ်ဤဒုက္ခတော့မရှိဘူး။အေးကိုယ်ဤဒုက္ခကလည်းချွေးတယ်များထွက်လာစိတ်ဒုက္ခလည်းဝန်းနဲ့ကပြည့်မပြည့်စုံမှမလားဆိုတော့မကျေနပ်မှုတွေကမရှိဘူးလားအဲ့တော့ဒီကိုယ်လုံးမှမလောင်ဘူးလားသဘောကျပြီနော်သောကပရိဒီဝဒုက္ခဒေါမနသာလောဘဒေါသမောဟသောကပရိဒီဝဒုက္ခဒေါမနသာဥပါယသဆိုရရှင်းမင်းနေဘူးလားဇာတိဇရာမရဏမင်းနဲ့ပေါင်းလိုက်အဲမိလောင်ကြကခန္ဓာတစ်ခုပဲ
မိက၁၁မိဝိုင်းလားတဘောကြဒီကံကကိုကြီးဗန်မင်းများလောင်၁၁မိလောင်နေတော့ခန္ဓာကိုယ်ကြီးကိုယွံခြင်းမုံခြင်းပြင်းခြင်းငင်းွေခြင်းရှိသည်ဖြစ်ပါ၏ဒီမိတွေသိညာငင်းရဖြစ်တဲ့နိဗ္ဗာန်ရင်မှန်းပြီးဤစေရီဒီသာကိုယ်ွယ်ဤသံလေလှူဒန်းဤဖဲ့ချုပ်ဆက်ရှိတို့ကိုလှူဒန်းပေးကံပါ၏လို့ပြောင်းလာဆက်သမီးငင်းရငင်းကြံလို့လောက်ပါဘာလို့လောက်တာပါလဲဘယ်သမီးပါလဲအဲဆက်သမီးငင်းကြံလို့လောက်တယ်လို့တခါတော့ပြောင်းလာဒါရင်ရာဂရီရာဂဆောရှိကုံသောဧကတတကိရှရပါသောမိတို့ဖြင့်ပฏิပိလိတံလွန်ကဲမြင်စေနေစေနေထသောဒီခန္ဓာကြီးကိုဒါငင်းကြံလို့လူတန်းပါတယ်ဗျာဆောတော့ဆက်သမီးကမိခန္ဓာကလောင်စားလောင်စာသိရင်မိငိမ့်တာရည်မှန်းပြီးခါလာသူ့သားပါကြီးလောင်စာသိရင်မိငိမ့်တာကိုသတ္တမိရပါတော့မိခန္ဓာကြီးကဘိုးတချို့များလောင်တိုက်တဲ့တရားဓမ္မတို့မျက်ရည်များတုတ်ခနဲ့ကြသဘင်တွေမှာဖိုးရနေရှိတယ်မျက်လုံးတွေကရဲနေတာချက်ချင်းလောင်တယ်ချက်ချင်းလောင်တယ်ဘာဖြစ်တုံကိုချက်ချင်းမေးပါမေးရဘူးလားမေးရပါဘူးဘာဖြစ်လို့မေးရတော့ဆိုတော့မိလောင်တဲ့ချက်ကပြင်းလုံးဘူးတပည့်ကြအဲ့ဒါကြောင့်လောင်စာနဲ့မိအသိကြီးသိညာဖြစ်တဲ့နိဗ္ဗာန်ဆိုတာဒါပါပဲအဲ့ဒါကြီးမှန်းပြီးဒီကလာပြည့်တော့စေတီစီတဆွမ်းဆောင်များသူတန်းပါကြီးကြောင်းပြကြောင်းပြနော်မိငိမ့်ကျင်လို့ဒကာကျွယ်ရဘာမှလိုချင်တာမဟုတ်ဘူးလောင်စာသိရင်မိငိမ့်ကျင်တာပဲရှင်းကြပါလားကောင်းပြီသံဃာဗျာဖြာရပမာချာချာပိုက်ရတပြည့်တည်းဖြစ်နေတဲ့သံဃာဘေးကြီးကိုဗိဒာလွန်တရားကြောက်ကြပါဦးမည်ဖြစ်၏သံဃာလေးတော့ပြပေးပါဦးမယ်တရားဓမ္မတွေကြောက်အောင်နော်ကြောက်ပြီးလူမရဖုတ်တန်ပါဘုရားဟောဒီဘက်ကနေပြိတ္တိနေတဲ့ဇာတိဟောဒီကဇာတာဟောဒီကဗျာတိဟောဒီကမရဏတရားဓမ္မတွေနော်ဒီကဇာတိကနေသွားရတဲ့ဇာတိမိလောင်ပြီးဇရာမိလောင်ခံရဇရာမိလောင်ပြီးဇာတိမိလောင်ခံဇာတိမိလောင်ခံပြီးတော့မရဏမိလောင်ခံရတော့တခါဇာတိပဲပြန်ကူးပြန်မကူးဘူးလားကူးပါဘူးဇာတိမိဇရာဗျာတိမရဏနဲ့ဖြစ်ရမလဲခင်ဗျားတို့ကဝိုင်းပြေးဖြစ်နေပါဘောအဝိုင်းပြေးဆိုတာထောပေါက်ရှိရဲ့ထောပေါက်ဆင်းပေါက်မရှိတော့ကြောင့်ဩဒါဖြင့်ဒုက္ခဆက်တာလဲနေတာပဲဆိုတာသိကြတယ်အဲ့ဒီဒုက္ခဆက်ရခြင်းမှလဲခြင်းကိုရက်ခြင်းကိုအလိုရှိတဲ့အတွက်တပည့်တော်တို့ဒီဣစေရီတိသာဤသံနေလူတန်းပါ၏ဒီဒုက္ခဆက်ကြီးရက်ခြင်းမဟုတ်ဘူးသဘောကျဒုက္ခဆက်ကသူများလဲနေကြတာလူကျင်လဲနေကြတာအဲ့ဒီဒုက္ခဆက်ရခြင်းမှအပြည့်အစုံရက်ခြင်းလို့ဤဖျားဒီသာဤသံနေလူတန်းဤသင်္ခါရေလူတန်းပါ၏ရှင်ဖျားဒုက္ခဆက်ရက်ခြင်းနာမတော်တပည့်တော်ဘာမှမရှိဘူးဒီလိုစိတ်ထားပြီးဟူရမယ်။မှန်ပါဗျာ။ရှင်း냐?မှန်ပါဗျာ။သံဃာရဝေယံချာရပမာချာချာပိုက်ဖြစ်ဆက်ဖြစ်နေတဲ့သံဃာကြီးကိုဗိဒာလွန်တရားကြောက်ကြပါကုန်၏ဖြစ်ရောတို့သံဃာဘေးဘယမှာမဟုတ်တာကံလျာကုန်၏ဖြစ်၏။နိဗ္ဗာန်နိဗ္ဗာန်ချမ်းသာမြတ်ကြီးကိုတသိကရဏကာရဏမကြံတင်ဆိုလင်ကူးမြောက်တော့ရွေမျက်မှောက်ပြုပါခြင်းအကျိုးငါညာနာသကုဏညာမင်းများသကုပြန်ကိုယ်တန်တော်ရှောင်းမိတရှိတော်မူသည်ရှိတော်ဖျားညာနဲ့ချာ။မှန်ပါဗျာ။ဘဂဝေသံဃာဘေးဘယတွေ့ဆိုရှိတော်လေရှိကြအောင်သောသရောကောင်းပေါင်းတို့ပုံညာကောင်းမှုကုသိုလ်များသည်ဒုက္ခလူနာနိဗ္ဗာန်သုံးဌာန်သောချမ်းသာကြီးကိုစနေသည့်ဖြစ်စေတာ၏။ခမည်းတော်ပြုတဲ့ကုသိုလ်စေနာကလူချမ်းသာငါချမ်းသာနိဗ္ဗာန်ချမ်းသာသုံးမျိုးတော့ပေးမှာပဲ။မယူရရင်အလကားမဟုတ်တာရမှာ။ယူရရင်ဟုတ်တာရမှာ။မယူရလို့ရှိရင်လူချမ်းသာငါချမ်းသာယူဒုက္ခသစ္စာဖြစ်မှာ။နိဗ္ဗာန်ချမ်းသာယူရင်ဒုက္ခသစ္စာဖြစ်မှာ။အဲ့တော့နိဗ္ဗာန်ချမ်းသာတစ်ခုကိုသာလျှင်ဘုရားကຢ່າກ້ອງດາບໍ່ປ ્યો ຍຍາດແລ້ວກູກະຢື້ດາບໍ່ມາມັນບໍ່ຈັກຢ່າດາລະຊັ້ນດາ3မျိုးແລ້ວຢ່າມັນດູລະດະການທະມະດູຊັ້ນດາ3မျိုးເປັນແຜ່ແລ້ວຈະຊັ້ນດາຊິຊັ້ນດາແລ້ວຊັ້ນດາກောက်ກະ2မျိုးປາດູຊັ້ນດາງາຊັ້ນດາກະທຸກຂະເດນິບານຊັ້ນດາກະທຸກຂະເດເອີ້ລີ້ຊັ້ນດາທະຄູກູແລ້ວຢ່າລູຢູ່ຕີຖ້າກູກະຫຼຸດຕ້ານໄປມັນບໍ່ຈັກဒုက္ခလုံနာနိဗ္ဗာန်သုံးတန်းသောချမ်းသာမြတ်ကြီးကိုဇနေတိဖြစ်စေရ၏ဒီသောဝုဒ္ဒံသုံးလျှောသောသတ္တတိကောင်းစွာဟောကြသောစကားရကိုမနတိကတဝါမနုံနှင့်ဖြင့်ပဲ့မိကြကုန်၏ဖြစ်၏။ဒီတရဏေနာသံဃုံသုံးပါးနှင့်သာရဝပြင်စသီလာနိအင်္ဂါ၅ပါးနှင့်ပြည့်စုံသောကိလ္လရောမြတ်ကြီးကိုဇ
။မာရီဒွာကလေးဒွာကောင်းစွာခိုင်းရင်ဆောက်တည်ပြီးဤမာနီစေရိယံဤစေရိဆိုင်ပြီးကိုသဗ္ဗတတနာလုံးသောပုဂ္ဂိုလ်တွေအာဝါလုံးသောပုဂ္ဂိုလ်တွေပူဇနာထာယာပူဇော်စေခြင်းကြောင့်ကတိတ်သေးရမှတည်ရန်တိချကိုးပါ၏။ဘုရားဆိုတာဘုရုလူလာမဟုတ်ဘူး။အာလုံးကိုးွယ်ဖို့တည်ထားလိုက်တာပါဘုရား။ဘုရုမပိုင်ဘူးနော်။မှန်ပါဘူး။အာလုံးပူဇော်ပတ်တာဖို့တည်ထားကိုးွယ်လိုက်တာပဲ။မှန်ပါဘူး။အထာဝရံတို့မှာတော့အိမန်နေတရားဓမ္မဓာတ္တပဝတ္တဉ္စီဘုရားဤခြံရန်ဖြစ်တဲ့တရားဓမ္မဓာတ္တပဝတ္တူကိုတန်ကတာတန်ဃာရောမြတ်အာအဲ့ဒါကလည်းတန်ကြီးကပဲဖြစ်သွားကြောင်းတန်ကြီးရိဏမဗန္နာဆိုတဲ့အတိုင်းအကြီးဆုံးသောအလှပဲလို့ဦးချန်တော်ခန့်လို့မှတ်ရအောင်အလှတကအလှပဲမှာတန်ဃာလှတဲ့လူအမြတ်ဆုံးပဲဘုရားလှတဲ့တန်ဃာလှတာကမြတ်ဘာကြောင့်မို့ဘုရားပါသွားလို့လို့မှတ်လိုက်တန်ဃာလည်းဘုရားရောသွားပြီတော့ဘုရားရင်ဆိုတော့သီးသန့်ဖြစ်နေတန်ဃာလှလိုက်တော့ဘုရားပါသွားအဲ့တော့မနေ့ကသဗ္ဗိရေကဒီလိုရှင်နေရောအားလုံးသူတို့လည်းသံဃာတွေဖြစ်နေတော့သံဃေရိနာမဖလန်ဆိုတဲ့တည်းသံဃာလူရတယ်ဆိုပို့မှုပြီးကျိုးနိဗ္ဗာန်နီးတော့တယ်ရောက်ကျိုးစားရင်မြန်မြန်အားပေးလိမ့်မယ်ဆိုတာသေချာမှတ်ပါမှန်ပါဗျာဒီမန္တိရေဓမ္မတာဓမ္မဝတ္တိဒီသီသရေဓမ္မတာဓမ္မဝတ္တိကိုသံဃာတော်သံဃာတော်များအားဒီမှနိဗ္ဗာန်ရှိမိုင်းလှူရမ်းပါရှင်ပြာဘန္တိရှင်ပြာဣမိနာဓမ္မပုံညင်၌ဤကဲ့သို့ပြည့်စုံသောကုသကံစေနာကြောင့်တော်ဣမိနာသီလပုံညင်၌ဤကဲ့သို့ဆောက်ကြရသောကုသကံစေနာတို့ကြောင့်အင်ငယ်တဘာကုန်သောပုံညေဤစအနမတကသံဃာဆက်ယခုဘဝတည်းရောက်ပြုလို့ရှိဘူးကဲ့ကြသောကောင်းမှုကုသကံစေနာတို့ကြောင့်၎င်းမယံတိတော်ပြီတော်မှတို့သည်အဇာတိပရိသေမနိယရှင်ဖြစ်သောအဇရံမအိုယာရှင်ဖြစ်သောအမတံမတေယရှင်ဖြစ်သောဒီဝံဇာတိသရဗျာတိမရဏသတိထောင်တောင်ပေးပေါင်းတို့ကောင်းကောင်းရင်ငြိမ်းချမ်းရဖြစ်သောနိဗ္ဗာန်ချမ်းသာမြတ်ကြီးကိုအိသိတဝရေနာလူရှိရတောင်းနာသောဆုမြာပေါင်းနဲ့သစ္စီကရေဟာမမညူမြင်စောလင်ကုမြောက်တော့ရပြီမျက်မှောက်ပြုပါပါလေရှင်ဗျာဗန္တိရှင်များအိမတိုက်ကောင်းမှုကံပါရန်ဖို့ကုဏဝုသေးတဲ့သရဏံဂုံကျေးဇူးအဖြစ်သူကြီးမလာကောင်သောမာတာဝိတုနဲ့ဆိုမိခင်ဖခင်တို့ကလည်းကောင်းအာရိယမင်းဆက်ဆရာသမားတော်တော်ဣမတံပရိသတ်မင်းဆက်ယခုစီဝေးကြွရောက်လာကြတဲ့ပရိသတ်တော်၎င်းယမယာဇတ်သတ်ဆံငရဲဆောင်ကြယမနာလောင်းအေတိန်သာဝေ30ဘုံတိုင်းသရံဒါနံကိကိုကိလျှောက်သည်တွင်ကျင်လီပြေးသွားရင်နေကြလေကုန်သောသဗ္ဗတတမင်းသာလုံးလုံးသောသတ္တဝါပေါင်းတို့ဝါလီပါစေမယေဇတ်သွန်ချာမြာပုပ္ပါကုန်ဤဆိုတော့တဝက်ပြေးလိုက်တယ်တထောင်ကိုရင်သူတို့နှထောင်ကိုရင်တထောင်သူတို့ပေးတာပေးလိုက်ရင်ညာရောက်ကြလားလို့နေတော့ဘုရားသခင်ကိုမြတ်ရောက်ကွာမရောပါဘူးနေတဲ့တိုင်းထွန်းကြတယ်ဆိုသူများလာပြီဒီနေ့လေးလာညတော့ကိုယ်ဝိတိုင်းနေရောသေးလားပေးတော့ပေးတယ်မရောဘူးလို့ငါတဝက်ကြံကြံတော့တယ်လို့အဲဥခတ်တော်ချက်တော့ခန့်ကမှတ်မနေနဲ့ကွာပြီတိုးလာသဘောကျပါရိယမရေဇသံကြာမြပါဒေသတ္တသောသတ္တဝါပေါင်းတို့သည်အမေကျွန်ုပ်တို့နှင့်တမန်ထထုတ္တမြပုညပါကံကုသိုလ်စုကောင်းမှုဟောကိုလဘိတ်တော်အတူတကွမျှရကြကုန်သည်ဖြင့်သူတိတာကိုစိတ်နှဖျားချမ်းသာသာရှိကြကုန်သည်ငူရိတာပိသိမောင်သော၏ဝမ်းမြောက်သောစိတ်ရှိကြကုန်သည်ဘဝန္တုဖြစ်ကြပါစေကုန်သတည်းအမေ